ဲ့ဒီပြန်စားဖို့မပါပါနဲ့သူပါမယ်ဗျဒီနေကငါသားငါသားကိုပြောငါ့ကိုပြောတိုင်းတူတူပဲမတင်စားစကားကိုနင်းတဲ့ဘာဘာထိမ့်ပြောမှာပေါ့မြင်မြင်ရှိတယ်ပြီးတော့သူကကလေးလေဒါပဲပြေအမောင်ငန်းနဲ့ကမထွက်ရသေးဘူးလေမင်းပြန်မထွက်ရမှာလေးလေးရောပဲလားအတူတူပဲပေါ့သူတို့မြောက်အတူတူငူးကြတာပေါ့ဥမာတောက်ဖို့အိမ်လေးမိလာပို့ပေးထားတယ်တသက်သာနေပါမေးရဲ့မိမာလည်းတနေ့ကုန်လုံးအိမ်လုံးတွေလည်းလုံးရသားအင်ကြီးတွေကိုလည်းမိဖို့တိုက်ပေးရတယ်အကျင့်သားရနေပါပြီသားရဲ့လက်တရားလည်းအငြင်းမနေနိုင်တော့သားတသက်ဒီပုံစံဒီအချိုသားတော့ဖွားဖီတို့အဲ့လိုမျိုးအပြစ်ပေးတာမျိုးလုံးဝမကြိုက်ဘူးမေးမိမေကိုပုံစံသွင်းပေးထားတယ်ဒါလုံးဝမကြိုက်ဘူးအားလုံးကကလေးတွေမှမဟုတ်တော့တာမေးကမိဘနဲ့သားသမီးဆိုပေမဲ့လေဖီဖီတို့လေးလေးတို့ကအရွယ်တခုရောက်နေပြီလေယောက်ျားကြီးလေးတွေမေးကအရက်တော့မှာပဲမူးလိုက်လဲရစ်မှာပဲစိတ်ကစားချက်တိုင်းသွားတာလေအများကြီးမထိခိုက်ရပြီလေမေးဒါကမဟာမြင်ရဲ့စီကဲမေးလေဒါရဲ့စည်းကဆိုဝိမဲ့လေတချို့အရာတွေအသက်ရွယ်နဲ့လိုက်ပြီးတော့ဘောင်ဝင်တော့တဲ့စည်းကန်တွေရှိတယ်လေအမေ။ဖွားဖွားကိုစည်းကန်ကြတာတွေစီးစနစ်ကြတာတွေမှာဒါလေးစားအတူယူရတဲ့ຢာတွေအများကြီးရှိပါတယ်။ဒါပေမဲ့လေတချို့အရာတွေကြတော့နည်းနည်းရှေးကိုဆွဲနေသလားလို့။ရှေးကိုဆင်နေဆိုပေမဲ့လေအားလုံးကအသားကျနေပြီတာရဲ့။အမှန်တော့သားသမီးတွေအပြစ်လည်းပါတယ်မေ။ဖွားဖွားပြောသမျှကိုအကုန်လုံးကလက်ညှိုးထောင်ခေါင်းငိတ်လုပ်နေသမျှတော့ဖွားဖွားကအမှန်နေလို့ပဲထင်ပါပဲ။တကယ်တော့မိဘတွေအကြီးပဲအမြဲတမ်းမှတ်နေတာမျိုးမဟုတ်ဘူးလေကိုရီကိုမွေးထားလို့သာမိဘဖြစ်နေတာအလုံးဝလူတွေကြီးပါပဲမှားတာရှိမယ်လွဲတာတွေလည်းရှိမယ်ဒါတွေကိုအကုန်လုံးလက်ခံနိုင်ရမယ်ဖွားဖွားကိုချစ်ပေမဲ့လည်းအရင်ကြောက်ပြနေတာမျိုးတော့ဒါလုံးဝမကြိုက်ဘူးမေငါ့ကိုကြောက်ချင်အောင်စောင့်တည်ကြတာပါအေးရစရာအမွေကြီးရှိလို့ပါအဲ့ဒီအမွေသာမရှိနဲ့စမ်းငါအခုလောက်ဆိုရင်လူအုံယုံရောက်နေပြီတာမမုတ်ဆိုးမဘဝနဲ့ဘာမှထူးမှာမဟုတ်ဘူးအဲ့လိုလည်းမဟုတ်တော့ပါဘူးမမကြီးရဲ့နင်ငါ့ကိုနှိမ့်သိတဲ့လေသာနဲ့လာမပြောနဲ့ကြောင်ရောကြွက်မလေးတဲ့ကိုမွေးထားတဲ့သားသမီးတွေအကြောင်းကိုအသိဆုံးပါကြီးဘသူကလောဘဘသူကဒေါသဘသူကအတ္တဆိုတာငါအကုန်လုံးသိတယ်ဒါကြောင့်မို့လို့လိန်မာတဲ့သားသမီးကိုပဲအမွေပေးမယ်လို့ပြောထားတာဒါမှငါအမေကိုနာခံမှာသူတို့အတွက်လည်းအဆင်ပြေတယ်ဒါပဲဘာသမီးဘာပြောမလို့လဲအေးသမီးမေးစရာရှိလို့လေဒီကွာအလုပ်တွေပြန်လုပ်နေပြီလားအရှင်လိုလောဘတည်းအပူတွေနဲ့ရှာတာမျိုးတော့မဟုတ်ဘော့အသက်ရဲ့အခုကတော့ဝါသနာပါလို့လုပ်တာပေါ့။ရာဇဝါနဲ့ကုညီတောင်းလို့လေ။အော်ဒါနဲ့ခုနကအင်ကိုလိုက်ပို့တာ။ပြီးနိုင်မလား။ဟုတ်တယ်ဒီမှာ။သမီးတို့အခြေအနေကသူ့ဘက်ကနေတော့သမီးကို propose လုပ်လိုက်ပြီ။သမီးဘက်ကတော့မလွန်တဲ့အသက်အိမ်တော်တစ်ခုထူတာမို့ဆိုတာလွဲတာမဟုတ်။တခြားမကြည့်နဲ့။ဒီဝိုင်းကိုပဲကြည့်။မတူညီတာရင်များလာရင်ညီနှံကခက်လာတယ်။ချစ်ဆခင်စားတာမိုးမမြင်လေးမမြင်ဖြစ်ကြတာ။ကြာလာရင်ပြဿနာတွေဖြစ်လာရော။အိမ်တော်တစ်ခုမှာလူနှစ်ဦးပေါင်းဖက်တာတည်းစိတ်နှဦးကိုရေရှည်ပေါင်းရတာ။ဟုတ်ကဲ့။အသက်တရားမှတ်ထားပါမယ်ဒီမှာ။ပူဆိုးတာသူတို့အတိုင်းဝိုင်းရတထီး။တထီးတွေရဲ့ခံစားချက်ကိုတထီးအချင်းချင်းပဲနားလည်တယ်လို့လူလက်တန်းစားတွေရဲ့ခံစားချက်ကိုလည်းလူလက်တန်းစားအချင်းချင်းပဲနားလည်တယ်။ဒီလိုစကားမျိုးတွေကိုသူ့ရှေ့မှာများများပြောပြ။သူ့ကိုရွေးချယ်လိုက်ရင်ဘဝအတွက်ကောအနာဂတ်အတွက်ပါရက်တီပေးနိုင်မှာဆိုတဲ့အတွေးမျိုးသူ့ရဲ့ခေါင်းထဲကိုရိုက်ထည့်ပေးနိုင်မှာအဆင်ပြေလိမ့်မယ်သမီး။ဒီဝမ်းပြောတာကိုနားလည်တယ်မလား။အသက်ရေအသက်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 
阿丹，阿丹，我哭了，家了，阿丹。 โนบิล่ะโนเอ็งเส้นลากันแล้วเนาะโอเคไม่เส้นลากันไหมน้องจ้าเส้นแล้วไม่ดีเลยสาวไอ้ตัวตายอยู่มาทางไหนเลยน้าไม่เส้นลากันเลยฟ้า กูกลัวเลยชุดเดินชิโลโซบิโอมันน่าซวยอะทว่าไปกูกลัวตุลงในพัตตาลาบิสโรชินยังวุ่นวายชีอาไฟอันนี้เดินซะดีมากเลยเพราะว่าขอไล่ด่านเนี่ยเซมันเนี่ยเกิดยาวนานไหมสุราตุไม่เนียนไหนนี่กูเอาไปลงเมย์บุรุเลยตุน้องจ้าเลยสว่าจำกิสาชิโดนมาบ่น้องจ้าว่าเลยสว่าจำใจจะจังชิมาบ่อันนี้เดินซะ ยังไม่รู้ราหรือเปล่าพี่ตุ้มยาวเก้าเจนเจนนะหรือเปล่าเราไม่มาบ้างเดี๋ยวเก้าเจนนะดูเชี่ยมาเลยนี่สาดีกูกูบอกกูกูสุรุชินเลยมาเล่นเดบันเนี่ยจอยยายย้ายค่ายเนี่ยพี่ลูกเชนตุ้ดตุ้ดแต่สุบิโอเสียยันหรือเปล่าตัวอะไรตัวเอริกิสาดีอะไรวะพ่อตีบีบีหรือเป็นนักข่าวพี่ว่ามันเลยตันเลยพ่อจะตีท่าไหมแม่ มาเล่าแค่เนี้ยที่เราเล่าป่าแม่สูบิโอการแก้เชิงโจบิตีมาเป็นเต็งลาพ่ายแต่ตัดจิลูเลยจ้าแต่สิยี่พี่บอกว่าเลยนี่เนี้ยตุกูจูดูไปอุสุตรงชานี่ตัวมาหาเพียงเดียวดูดันนี่มาบ้าอันนี้เป็นสาวมาบ้าบ้านเนี่ยบ้าแม่บีนี่เนี้ยงาดามาดาวดูแลงาบิโอแลนด์จูดูไปมาเจอสาวสักเข้าเนี้ยเดี๋ยวบ้าบ้าทิ้งเปล่ามาบ่ไม่มีสิบีโอตัวคลีลี น้าทำกางงน้าทำเนี่ยหกเนาะพ่อจะน้อยกว่าพี่ที่นี่มีเดลี่ที่คุ้มชีวิตกว่าเชียร์เชียร์ซีเว่มาเราพูดจะดีด้วยทุกประการดูแลจะดีเหมือนน้าทำไปเอาพี่เราจะน้องรู้ประการเพียวจะน่ารีบเพียวกูจะกันเลยเนี่ยจะชาวบ้านมาดูเลยเนี่ยสมิติลี่ลงเนี่ยเลย อีกอันนึงจะบอกที่มาพ่อพ่อพูดว่ามีที่นี่ได้